ကျွန်တော်စကားခေါ်တော့အဝင်ပေါက်မှာစကားပြောနေတော့ခဏနေတော့တိုက်လိန်ရောက်လာတယ်ရောက်ပြီးတော့ရဟန်းရောက်လာတယ်ရောက်လာတဲ့ကျွန်တော်ဆွေချင်းတော့လမ်းတော့ခေါ်တယ်ဗျသို့တော့ကျွန်တော်တို့ကဟိုခီးသွားဆက်တွေကကားတွေကရဟန်းခက်ခဲရှိတယ်ဒီလိုကကျွန်တော်တို့အဲ့ဒီထေကိုမျိုးတဲ့ဝင်သွားတဲ့ကားဆိုရင်ဘယ်လိုကျတယ်ကြောက်ရရနော်အောက်ကဒီတော့ကပရင်ကကျိုးနေတာပရင်ကျိုးနေတော့နည်းနည်းလေးခြိုက်ကြလိုက်ကားကြီးကခေါင်းကိုင်းနေဆိုတော့တလိုင်းတက်တဲ့ဆက်မှာဆက်ဆက်ခေခေနဲ့သွားနေတာအာရတဲ့ပစ္စည်းနဲ့ရတဲ့ကောင်အောင်ရဘလို့တိုက်နေရတာတကယ် professional ကြီးလေးတက်ကြည့်ဖို့တကယ်ကိုစိတ်ရနဲ့လုပ်နေရတော့ကျွန်တော်တို့ကအောင်ပွဲရလာကျွန်တော်တို့ကကားကြီးကောင်းကောင်းရှိမယ်ဆိုရင်ချက်ချင်းဆက်သွယ်စနစ်ကောင်းပြီးတော့တို့တွေတက်ဖွဲ့မှာ star league ပြီး internet connection ပြီးချက်ချင်းရှိတယ်ဆိုလို့ချက်ချင်းချိတ်ဆက်ခေါ်ထုတ်နိုင်ဆိုရင်ကျွန်တော်တို့ကမနေ့ကရိုင်းရင်တော့အကောပြစ်ချလို့ရတယ်ဟာဒါပေမဲ့ကျွန်တော်တို့ဒီ abidin နဲ့တော့လမ်းတော့ထူးကြတယ်ပေါ့ပြီးတော့ရိုင်းရင်တက်ရကောင်းလို့ဆင်းရကောင်းလို့နဲ့တို့နှောက်မှာတော်တော်ကြာများသွားတာရှိတယ်ဆိုတော့ line တက်ဖွဲ့တွေသူတစ်ဖြစ်မြို့သိမ်းဖို့ကိုပတ်တကုတ်ကြိုးစားနေတက်ဖွဲ့တွေကိုဒီပြေလုံးကအခုချိန်မှာအဆုံးသက်တိုက်ပွဲကာလမှာအသက်သားဆုံးများရေရောဆုံးကြီးတာကိုပုံအပ်ဗျာခင်ဗျားတို့စီးစိမ်ဆိုတာတော့ပြောပြီးတော့အားလုံးပြန်ရှာလို့ရတယ်တက်ရှင်ဖို့အဓိကအများဆုံးလက်ခွင့်ရဖို့အဓိကနော်အဲ့တော့ကျွန်တော်တို့အခုဒီမှာတက် line တက်ဖွဲ့တွေမှာတော့ဖြည်းဖြည်းတော့ပြေဆုံးလာပြီခင်ဗျားကြီးကတော်တော်ကြောက်ရွံ့နေတယ်ပုံကိုယ်တွေလည်းကျွန်တော်တို့ခေါ်ရတာအများဆုံးဝင်လာဝင်လာမဝင်လာရင်ဒါတွေကိုမြင်မြင်အောင်ပြီးတော့ကြည့်ပါလို့ပြောလိုက်အများဆုံးဝင်လာဝင်လာနော်ဝင်လာရင်တွေ့တယ်အားလုံးပဲမင်္ဂလာပါကျွန်တော် channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုလေးကတော့ဒီကြော်မြင့်မြင့်ပြောထားတဲ့ဟာလေးပေါ့နော်အစင်တစ်ဆက်ကိုစစ်စင်ရေးအတွင်းပါပေါ့နော်ဒီတရုတ်ဘက်ဆိုရတရုတ်ဆိုရကလူတွေကမြန်မာပြည်ထဲကိုလာပြီးမြန်မာဆိုရနဲ့နှိမ့်နှိုင်းမှုတွေအချိန်ကြာစွာလုပ်ခဲ့တယ်ပေါ့နော်လုပ်ခဲ့ပြီးနောက်ပိုင်းမှာနောက်ပိုင်းတစ်ခွေအကုန်လုံးကတရုတ်လက်ထက်ကိုထိုးလွှတ်လိုက်ရပေါ့နော်အဲ့လိုပဲအခုထိုင်းဆိုရကလည်းအခုမြန်မာဆိုရရင်လည်းဒီလာပြီးခဲ့တဲ့လတိုင်းမှာပေါ့နော်တလအတွင်းမှာ3ချိန်ကြာတော့3ချိန်တော့လာပြီးတော့တွေ့ဆုံတယ်ပေါ့နော်အွန်လိုင်းနဲ့တွေ့ဆုံတယ်လူကိုယ်တိုင်လာရောက်တွေ့ဆုံတယ်ပေါ့နော်အဲ့တော့တွေ့ဆုံမှုနောက်ပိုင်းမှာသူတို့ဘက်ကနေစိုးရိမ်နေကြတဲ့အရာတွေရှိတယ်ပေါ့နော်ဘာတွေထပ်ပြီးရအောင်လဲဘယ်လိုမျိုးသတင်းတွေရှိလဲဆိုတော့သူပြောရကျွန်တော်တစ်ချက်ပြောရအောင်ကြည့်လိုက်ပါနော်ဒါတစ်ချက်ပေါ့နောက်တစ်ခုကကျွန်တော်တို့ဒီနေ့ဟိုသတင်းဗီဒီယိုဖိုင်လေးတွေတက်တယ်သတင်းတွေလည်းတက်ပါတယ်ဒါပေမဲ့ကျွန်တော်တို့အတီကျွန်တော်တို့ personally အတီမပြုပါဘူးကျွန်တော်သတင်းထောက်ခံနေတယ်ပါစနေဒါဒီဘီတီမပြီးချင်တော့သို့တော့ပြောရပါလိမ့်မယ်ကြောက်တော့ကြောက်တော့မှာတက်ကလက်နဲ့ချရဲဆိုဗီဒီယိုဖိုင်ကျွန်တော်တို့ပြရပါလိမ့်မယ်အားလုံးမနေ့ကညတွေကဗီဒီယိုတွေမနေ့ကညတွေဗီဒီယိုတက်လာတယ်သတင်းတွေလည်းတက်လာတယ်ကြောက်တော့လည်းလက်နဲ့ချသွားပြီဆိုတဲ့အမျိုးဘာလို့လက်နဲ့ချလဲဆိုတော့မျိုးကုန်းကြီးလည်းတက်တယ်အားချင်းကြီးကဟိုလေးပစ်ကူတွေမလာတော့စစ်ကူတွေလည်းမလာတော့တဲ့အတွက်လက်နဲ့ချလိုက်ရတယ်မဖြစ်မနေချရတယ်မိသားစုတွေလည်းပါဆိုတော့ဟိုလက်နဲ့ချရဲဆိုအမျိုးပေါ့သတင်းတွေထွက်တယ်ဗီဒီယိုဖိုင်တွေတက်လာတယ်ဆိုတော့ဒါတွေကြီးကြီးအဖြစ်တော့ဟိုဟုတ်တယ်တစ်ဖက်မှာတော့ပြေဝါကြီးကိုအခိုင်အမာကြီးကိုလက်နဲ့ချပြီးတော့ပြောနေတယ်ပေါ့နော်တမရော်ဘက်ကနတ်ဆာကဘက်ကတော့သတင်းထုတ်ပြန်ထားတာကိုကြည့်မရှိသေးဘူးလုံးဝလုံးဝမထုတ်ပြန်ဘူးမထုတ်ပြန်တဲ့အတွက်ကျွန်တော်တို့လည်းဘာမှမပြောလို့ဘူးဆိုတော့တစ်ဖက်ကသတင်းမထုတ်ကြဟိုလက်နဲ့ချပြီးတော့မဆိုဟိုလက်နဲ့ချပြီးတော့လက်နဲ့ချရတယ်ထုတ်ပြန်တယ်ရှားပါတယ်နော်ပြီးတော့ဒီဖိုင်ထဲမှာလည်းထွက်လာတယ်ဒီဖိုင်ထဲမှာတွေ့တာ channel ကြီးကြီးကြီးရတော့လည်းဟိုလေးပိလေးပိညောင်းနေတယ်တကယ့်ကိုပဲဟိုကျွန်တော်တို့ကြည့်ရတာဟိုဟောက်ရလားဆိုတော့တန်နေရတာမရှိတဲ့ထိဘာလို့ဆိုသူတို့ကြည့်ရစစ်သားတွေရောဟုတ်ရလားစစ်သားမိသားစုတွေရောဟုတ်ရလားပုံနေရသိပ်ပြီးတော့မဟုတ်တော့မဟုတ်ဘူးဒါမဲ့လေကျွန်တော်တို့ကခက်တာကျွန်တော်တို့မှတက်တည်ထောက်တာဘာမှမရှိဘူးမဟုတ်ဘူးလို့ပြောလို့သိနေတာဘာမှမရှိဘူးဟုတ်တယ်လို့ပြောဖို့လည်းကျွန်တော်တို့မှတက်တည်ထောက်တာမရှိဘူးအဲ့တော့မြင်ရတဲ့ဗီဒီယိုဖိုင်တွေမြင်ရတဲ့အချက်လက်တွေကိုကူကိုက်ပြောရတာပေါ့နေမီကန်တွေကတော့ပြောတာတော့အာဟိုတဲတက်ကလက်ချလိုက်ပြီဆိုတော့ပြောတယ်ဒါပေမဲ့နေမီကန်တွေကဘယ်လောက်ယုံကြည်ရမလဲဆိုတော့ကျွန်တော်တို့မသိနိုင်တဲ့အတွက်မှတ်ချက်မပေးချင်ဘူးအဲတကယ်တမ်းဆိုရင်တော့တက်မတော်မှာတက်မတော်ကခုနကတက်မတော်ကဘာလဲဘာလို့ဆိုတော့ဒီတချို့ဟာတွေမှာတက်မတော်ကဘယ်ဖြူဟာခင်းနေလဲဆိုတော့ကျွန်တော်လည်းသုံးသက်ခက်ပါသုံးသက်တော့ခက်တယ်ခက်တယ်ခက်တယ်တော့ခက်တယ်ဘာလို့ဆိုတော့သူဘာလို့နေမှမသိလောက်အောင်ကျွန်တော်တို့ခက်တယ်အဲ့လိုဖြစ်တယ်ဆိုတော့တစ်ဖက်ကဟိုတိုက်နေသူတို့တိုက်နေတဲ့အဖွဲ့တောင်တက်ကဘာလို့လည်းမသိဘူးအောင်ကြောင်သွားလောက်တဲ့အထိတောင်ဟိုဖြစ်သွားနေတယ်ပြီးတော့နောက်တစ်ခုကတက်မတော်အနေနဲ့တရင်ဌာနချုပ်ကြီးရှိတယ်နောက်တစ်ခါဒီရှေ့ဖြူဟာစကန်းကုန်းကြီးရှိတယ်ဘာလို့လဲဟိုအဲ့ဒါတွေကလုံးကိုတက်မတော်အနေနဲ့ဇနီးတွေကိုဇနီးတွေသမီးတွေကိုတက်ထဲကိုလိုက်ပြီးတော့နေခိုင်းတာလေတချို့အရေးကြီးတဲ့နေရာလေဆိုရင်တက်ကိုတက်ထဲကိုသမီးတွေလိုက်နေခိုင်းနေကိစ္စမျိုးတွေ။နည်းနည်းတော့သမီးတွေနဲ့မိသားစုလိုက်နေခိုင်းနေကိစ္စတွေ။နည်းနည်းတော့စဉ်းစားဆင်ခြင်ရအောင်မယ်လို့ကျွန်တော်တို့ခောက်ချက်ချတယ်။ဒါမှမပြောပါဘူး။ဒါမှတက်ကစီမံခန့်ခွဲကိစ္စကျွန်တော်တို့လည်းမဆိုင်ပါဘူး။ပြောမနေပါဘူး။ကျွန်တော်လည်းမဆိုင်ပါဘူးနော်။ကျွန်တော်တို့ကတော့အမှမတ်ချက်ပေးခြင်း။ပြီးတော့ဟိုကျွန်တော်တို့မြင်တဲ့အမြင်တွေတိုင်းကျွန်တော်ပြောလို့မကောင်းတော့ဒီချင်းကိုပြောလို့မကောင်းတော့။ဒါကြောင့်လို့ဆိုတော့ကျွန်တော်ပြောလို့မရတဲ့အခြေအနေတစ်ခုရောက်တော့ကျွန်တော်ဘုံဝင်နေတယ်။ပြောလို့မရတဲ့အခြေအနေတစ်ခုရောက်တော့ကိုယ်လည်းကျွန်တော်မပြောရင်းထောတဲ့သူရောက်လာ။အဲ့တော့ဘာမှမသိလောက်ကိုခံမှန်းခက်နေရမှာလို့ပြောလို့မရချင်ရောက်လာပြီးပြော။ရောက်တဲ့ချိန်တိုင်းရတဲ့ချိန်တိုင်းကျွန်တော်ပြောပါမယ်။ကိုကလောတယ်မရဘူးဖြစ်တယ်။တကယ်ပါလုံးဝတော့ပြောရခက်တယ်။တကယ်ကိုပြောရခက်တယ်ဘေးတည်းတည်းပြေ။ကျွန်တော်တယောက်ကျွန်တော်အလိုဆိုရင်ခင်ဗျားတို့သိပါတယ်ကျွန်တော်ဘယ်လောက်ပြောလဲဆိုတော့ခင်ဗျားတို့သိပါတယ်။ဒါပေမဲ့ခုကျွန်တော်လုံးဝပြောဖို့တော်တော်လေးကိုကျွန်တော်တို့ကိုယ်ကောက်ချက်ချအောင်
ဟိုကောက်ချက်ချရမယ်နောက်တစ်ခါအချက်လက်တွေအလုံးပေါင်းစပ်လိုက်တဲ့ခါမှာတွေ့နေတဲ့ information တွေတွေ့ရတဲ့မြင်ရတဲ့မြင်မှုတွေအချက်လက်တွေအလုံးပေါင်းစပ်လိုက်တဲ့ခါမှာကျွန်တော်တို့ပြောချလိုက်ခြင်းနဲ့ဘယ်လိုမရတဲ့အနေထားတွေကိုတွေ့ရတယ်။ပြောမြန်ရတယ်ဒါပေမဲ့အဲ့တော့မပြောဘဲနဲ့ပြောလို့ရတော့ပြောဒီမြင်ကွင်းတွေဒါတွေတွေ့ရတယ်ဒီလိုဖြစ်သွားတယ်ဒီလောက်ပဲပြောလို့ရအောင်ဖြစ်သွားတယ်နော်။နောက်တစ်ခုကတော့ကျွန်တော်တို့ဒီမြဝီပေါ့မြဝီလက်ခတ်တာပဲနော်ပြောတာရမြဝီမြဝီလက်လေးမလောက်ပဲကွာတယ်လက်ခတ်တာလက်ခတ်တော့လက်ခတ်တော့ရှိတယ်နော်တောင်ကုန်းအဲ့တောင်ကုန်းကိုမနေ့ကတက်ကလေးနဲ့ပြစ်လိုက်ကျွန်တော်တွေ့ရလေးနဲ့ပြစ်လိုက်အကြည့်ကျပြစ်လိုက်လေးနှလုံးလုံးဖြည့်ပိုက်တာတွေ့ရတယ်အဲဒီစခန်းကုန်းကို6လောက်လောက်ကြာအောင်ဟိုဘော်ဒီလက်ထဲမှာရောက်နေပေါ့နော် KL KDL လေးပေါ့အဲဆိုတော့ KNL လေးအုပ်စုပေါ့ KNL လေးအုပ်စုလက်ထဲမှာရောက်နေတယ်ရောက်နေတော့ဒါဘောတာဘောတို့ဘူတာဘောတို့အုပ်စုတင်လာတယ်အဲ့ဒီအုပ်စုလက်ထဲရောက်နေတာပေါ့နော်ဆိုတော့သူအဲ့ဒီစခန်းကုန်းပေါ်ကိုတက်ကလေနဲ့တော့ကျဲတော့တော့ပြရတယ်ကျွန်တော်စဉ်းစားနေတာ6လောက်လောက်ကြာအောင်လက်ထက်မှာရောက်နေလို့ချင်း6လောက်လုံးလုံးလုံးဘာမှမလုပ်ဘဲနဲ့ခုမှထကျဲတာဘာတဘောလဲပေါ့နော်ဘာဟုတ်ဘာလို့ကျဲတာလဲဟိုခိုင်မာလူတွေအောက်မှာစုစည်းနေတာပြုလို့ကျဲတာလားဘာမှဟုတ်ဟိုသူတို့အင်အားစုလို့မရအောင်လုပ်တာလားဘာအတွက်လဲတော့ကျွန်တော်မသိဘူးဘာအတွက်ကျဲမှန်းတော့မသိဘူးကျဲရောကျဲသွားတယ်အောက်မှာလည်းတကယ်ဟုတ်ပဲဟိုစခန်းကုန်းပေါ်မှာရှိတယ်တချို့အဆောက်အဦငယ်တွေပေါ့စုပြတ်တာပြုလို့စုလဲကုန်ဆိုတော့အဲ့လိုပုံမျိုးဖြစ်ကုန်ဆိုတော့ပြီးတော့တောင်ကုန်းပေးနေမှာဆိုမိလောင်သွားရတယ်တွေ့ရဆိုတော့ဒီမြေကုန်းတွေတပ်ပုံတွေတွေ့ရဆိုတော့တက်ကဒီလက်ခတ်တော်ပြွာကုန်းကိုလက်ခတ်တော်စကန်းကုန်းကိုမြောက်ရင်းလေးမိုင်လောက်ပဲလက်ခတ်တော်စကန်းကုန်းကိုမြောက်ရင်းမျိုးကိုလှမ်းကြည့်ပေါ်စီရမြင်ရတဲ့ကုန်းအဲ့ကုန်းကိုတစ်ဖက်ဖွဲ့စီစူးမိုးနေတာကိုလို့ကျွန်တော်တို့ပြန်တိုက်ယူဖို့ရည်ရွယ်ချက်နဲ့ပြန်တိုက်ဖို့ကြိုးစားနေရလားဒါမှမဟုတ်တစ်ဖက်ဖွဲ့စီကိုဟန့်နေရလားဘာလုပ်နေရလဲဆိုတော့ကျွန်တော်တို့မသိဘူးဒါကတော့တော်တော်လေးစဉ်းစားနေရကောင်းတဲ့ကိစ္စเนาะဆိုတော့ပြန်တိုက်တာတွေ့ရတယ်ဆိုတော့ကျွန်တော်စပြောပြတယ်ဒါတော့ပြောပြစီနောက်တစ်ခုကထူးခြားတာကတော့ဒီအပိုင်းမှာတရုတ်နဲ့အားလုံးကိစ္စတွေတရုတ်နဲ့အားလုံးကိစ္စတရုတ်နဲ့ကိစ္စတွေပြောနေကြရတယ်အခြားတော့မှာထိုင်းကိစ္စနဲ့ထူးခြားတာပေါ်ပေါက်လာထိုင်းကိစ္စထူးခြားပေါ်လာတယ်ဆိုတာအခြားမဟုတ်ပါထိုင်းကစေဝူးစရုပ်တွေထိုင်းကစစ်တပ်ရဲ့အရာရှိထိပိုင်းကောင်းဆောင်တွေခဏခဏဆိုးသလိုဒီတော်တော်လေးဒီမြန်မာပြည်ကိုအလဲပတ်လာနေကြတာတွေ့ရဒီအပိုင်းတော့ရှောက်လာတယ်ဒါကျွန်တော်တို့အတွက်ဟိုအားအသင်ရကောင်းတယ်ပေါ့လေဘာလဲဆိုတော့ထိုင်းအဖွဲ့တွေကတစ်ချိန်တည်းမဟုတ်ဘူးကျေပြောရတယ်ဒီဇင်ဘာလကနေစပြီးတော့ဒီဇင်ဘာနော်ဒီဇင်ဘာလကကျွန်တော်တို့ဒီဇင်ဘာလလောက်ကစပါတော့ဒီဇင်ဘာ29လောက်ကနေစပြီးတော့တောက်လျှောက်ဆိုပြီးတော့အခုဒီဇင်ဘာဇန်နဝါရီဆိုတာတက်လာတော့မပြည့်သေးခင်ပါနော်တက်လာမပြည့်သေးခင်အတွင်းမှာဒိုင်းဘက်ကအကြီးကဲစစ်တပ်ဘက်ကအကြီးကဲ3ရောက်တယ်နည်းမပြူလာဘူး3ကောက်တယ်နည်းလာပြီးတော့ဆိုတော့ဘာလဲပေါ့နော်ဆိုတော့ဒီဇင်ဘာ29လောက်ကဘယ်လိုလာလဲဆိုတော့ထိုင်းဘရင်တပ်မတော်ရဲ့ပူပေါင်းစစ်စင်ညွှန်ကြားမှုဒုတိယဗိုလ်ချုပ်ကြီးချက်ကပေါင်ချန်ပန်ဘန်းစရပုတ်ကိုတူလာသွားတယ်เนาะတူလာသွားတယ်ဒါဒီမှာ29ပြီးခဲ့ဒီဇင်ဘာ29အခုဇန်နဝါရီ29ဆိုတာတလာပြီဆိုတော့ဒီဇင်ဘာ29လောက်ကတော့ဒုတိယဗိုလ်ချုပ်ကြီးအဆင့်ဒီတပ်ဗိထိုင်းပြည်တပ်မတော်ရဲ့ဒါစစ်စင်ညွှန်ကြားမှုအဆင့်ဒုတိယဗိုလ်ချုပ်အဆင့်ပုတ်ကဗိုလ်ချုပ်ကြီးမြောက်လည်းလာတွေ့တယ်တွေ့ပြီးတော့အဲ့မှာသူပြောတဲ့စကားမြောက်ရီမှာရှိတယ်မြောက်ရီနာတချောလုံးမှာရှိတယ်အွန်လိုင်းငွေတွေကနေကြားဖြန့်ခိုင်းနေနှိမ်နေကိစ္စအတူတူပေါ့ငွေမရဘူးကိစ္စပြောတယ်တစ်ချက်ပြီးတော့ပြောတော့ဇန်နဝါရီ12ရက်နေ့ကတစ်ခေါက်ဘသူလာသွားလဲဆိုတော့ထိုင်းဘရင်ကာဝေးဦးစီးချုပ်ထိုင်းဘရင်တပ်မတော်ရဲ့ကာဝေးဦးစီးချုပ်ဗိုလ်ချုပ်ကြီးဆွန်ဝစ်နံပါတ်2နံပါတ်3ဆွန်ဝစ်နံပါတ်2လို့ခေါ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကတခါဟိုသူကတော့အွန်လိုင်းကနေပြီးတော့ဗိုလ်ချုပ်ကြီးနဲ့တွေ့တယ်အွန်လိုင်းကနေပြီးတော့ဒီအွန်လိုင်းကတွေ့တာဒီ Zoom ပေါ့ Zoom meeting ပေါ့လား meeting လုပ်တယ် online meeting လုပ်တယ် meeting လုပ်ပြီးတော့သူကအဲ့ဒါပါလို့ဆိုအဲ့ဒါလဲဆိုတော့ခဏမြောက်ကြီးမဆက်မှာရှိတဲ့ဒီ champion နဲ့ online ငွေလင်ကိုင်းတွေနှိမ့်နှင်းဖို့နေဆက်ကုံတွေနဲ့တရားဝင်ကုံတွေမှုနှိမ့်နှင်းဖို့နေသလုံးကြိုးရေးကိစ္စဒါကို highlight ပြောပါအဲ့ဒါပြောပြီးတော့နောက်သိမ့်မကြဘူးအခုပြီးခဲ့တဲ့ပြီးခဲ့တဲ့မုံဆိုမနေ့ရပါတော့မနေ့ရ16ရက်နေ့ရဘသူသားသားဆိုတိုင်းဘရင်ကြီးတဲ့ဦးစီးချုပ်ရုံးရဲ့အကြံပေးဖို့ဥက္ကဋ္ဌနောက်တစ်ခုက Army Operation Center Neighboring Army Operation Center Neighboring Country Coordinating Center ဆိုတော့ NCCC ရဲ့ဌာနအကြီးကဲဗိုလ်ချုပ်ကြီးကီတီဆက်ဘွန်ပရမ်ချိုင်းဘွန်ပရန်တမ်ချိုင်းကိုခေါ်တဲ့ပုဂ္ဂိုလ်နော်ကီဒီဆက်ဘွန်ပရန်တမ်ချိုင်းဆိုတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကမနေ့ကဗိုလ်ချုပ်မှုကြီးနဲ့လာတွေ့တယ်ဆိုတော့ဗိုလ်ချုပ်မှုလာတွေ့တယ်တွေ့ရချိန်မှာတော့သူကတော့ရှင်းတယ်သူကတော့ဒါဘာလဲဆိုတော့နေသက်ဒေသတည်ရင်အေဂျင့်ကြီးတယောက်ပြီးစုံမိုးကြီးအကြမ်းဖက်မှုတိုက်ဖြတ်ရေးသတင်းချက်လည်းပို့အောင်ဖလှယ်ရေးစသဖြင့်ဒါတွေဦးစားပြီးပြောတာဆိုတော့ထိုင်းတက်ကထိုင်းဘရင်တက်မတော်ကအရာရှိကြီးရုပ်ဝင်ကြီးစနေဝင်ကြီးစနေပုဂ္ဂိုလ်ကြီးကတစ်ခေါက်လူကိုယ်တိုင်လာတယ်အွန်လိုင်းကနေဆွေးနွေးတယ်ပြီးရင်လူကိုယ်တိုင်ထပ်လာတယ်ဒါတွေက3ချိန်ရှိကဆိုတော့ရပောင်း30မပြည့်ခင်အတွက်မှာထိုင်းဘက်ကဒီလောက်ထိထိုင်းရဲ့စစ်တပ်ကကြီးခဲ့ပိုင်းနေရဒီလောက်ထိအားနဲ့အင်းနဲ့ဒီမှာတက်ကခေါင်းဆောင်တွေကြီးတဲ့တွေ့နေဆိုတော့ဒါဒီကျွန်တော်တို့ယောဂလက္ခဏာကိုရှားချမယ်ဆိုရင်ဒါယောဂလက္ခဏာတစ်ခုခုပြမယ်
ဘာယောဂလဲလို့ကျွန်တော်မသိလက္ခဏာတခုခုပြတယ်နော်ကျွန်တော်အဲ့ဒီမတိုင်ခင်ကျွန်တော်ဘာလို့ပြန်ကြည့်မလဲဆိုတော့10 29စစ်စင်ကြီးမစခင်ကာလတွေကိုပြန်ကြည့်လိုက်တယ်10 29အောက်တိုဘာ29ရက်နေ့မစတယ်15ရက်နေ့အောက်တိုဘာ15ရက်နေ့ပတ်ချတယ်လောက်မှာတရုတ်ဘက်ကအကြီးကဲတိတ်ရှိကျွန်းလို့ဥစ္စာလာတာတိတ်ရှိကျွန်းလို့ဥစ္စာလာပါတယ်တိတ်ရှိကျွန်းလို့အကြီးကဲတွေရောက်လာဆိုတော့ခါ NC ဒီလာကလာတက်သွားတက်ပြီးတော့တိတ်ရှိကျွန်းလို့ဥစ္စာတေဟိုမြောက်ပိုင်းဖွဲ့နေဆက်ပြီးတက်ပြီးအောင်ပြီးအောက်ရကြတော့မြောက်ပိုင်းဖွဲ့နေတက်တက်ပြီးတခါအဲ့ဒီအခင်းချင်းဖြစ်မယ်10 29ဆစတဲ့ရပိုင်းလေးမှာပဲဆဆနေ10 29ဆပြီးဆိုရပိုင်းလေးမှာပဲနှစ်ရက်ပဲချာ29ရက်နေမှာဆယ်လာမယ့်29ရက်နေမှာထိုင်းရဲ့ပြည်သူ့လေးရလုံချုံရေးsorry တရုတ်ရဲ့ပြည်သူ့ရေးရလုံချုံရေးဝန်ကြီးလာပြီးတော့မြန်မာကခေါင်းဆောင်နဲ့တက်မဲ့ခေါင်းဆောင်လာပြီးတွေ့ပြီးတော့စကားတွေပြောသွားတယ်ကြားဖြန့်ကိစ္စအဲ့ဒီနောက်ပိုင်းမှာတောက်လျှောက်ဆိုလို့တရုတ်ရဲ့အကြီးအကဲပိုင်းများစွာကြီးပေါင်းများစွာမြန်မာကိုခဏခဏအခေါက်ပေါင်းမဲ့စွာအကြီးကြီးလာအဲ့ဒီ2029စစ်စင်ရေးနဲ့မရှိမနှောင်းနေပါပဲဇက်တိုက်ဆိုလို့နော်တရုတ်ရဲ့အထိပ်ပိုင်းအကြီးအကဲပေါင်းများစွာမြန်မာပြည်ကိုခဏခဏအခဏခဏလာဒီကတောင်ပိုင်းတောင်ပိုင်းတိုင်းပေါ့ယူနန်ပြည်နယ်စစ်တေသာမှုတွေအစအကုန်လုံးမြန်မာပြည်ကိုခဏခဏဝင်လိုက်ထွက်လိုက်တောက်လျှောက်လုပ်တယ်ဒီဝတီရောတောက်လျှောက်ရောပေါ်ပြတဲ့သတင်းတွေရောလာတောက်လျှောက်တရဇက်လာလာပြီးတဲ့သူတို့လာတဲ့ရေပောင်း30အတွင်းရေပောင်း60အတွင်းလာတဲ့အခြေအနေ5ချိန်တည်းမနည်းဘူးရှမ်းမြောက်ကတခုလုံးကရှမ်းမြောက်တခုလုံးကအကုန်လုံးသိန်းနေရဲ့အထက်ပိုင်းသိန်းနေရဲ့ဆက်ဟုတ်အထက်ပိုင်းတပြိုလုံးကိုပါပါပြီးကြီးရမျိုးကိုပါပါဒီဘက်ကလာရှူတီဘောကြောက်မဲကျန်ဘုဘချမ်းဆိုနမ်မတူတို့ပါဘူးနမ်မတူနမ်ဆန်အဖို့ပါပါပြီရှမ်းမြောက်တခုလုံး TNN ပလောင်တောင်းပလောင်အခွဲ့တခုလည်းအများကြီးရပါတယ်ဝါလည်းကိုကန်လည်းအများကြီးရတယ်ဝါလည်းမင်းမီရဆိုတော့ကျွန်တော်ကစဉ်းစားကြရပြီးတော့ဖြစ်လာပြီတော့နောက်တစ်ခုကအဲ့ဖြစ်စဉ်ပြီးတဲ့နောက်ပါတခါတကယ်တမ်းဘုဘကမြို့တွေအကုန်လုံးတော်တော်များများရပြီးပြီးတဲ့နောက်ပေါ့တေယုကခေါ်ပြီးတော့စစ်ဆေးဆွေးနွေးလုပ်ပါတယ်ဆို၃ချိန်မြောက်ကြမှာပထမတစ်ချိန်စစ်ဆေးဆွေးနွေးပါတယ်လို့ပြောတယ်စစ်ဆေးဆွေးနွေးပါလို့ပြောတယ်ခေါ်ဆွေးနွေးပြီလို့ပြောတယ်အဆင်မပြေဘူးဆက်တိုက်တယ်ဒုတိယချိန်ဆွေးနွေးရင်အဆင်မပြေဘူးဆက်တိုက်တယ်တတိယတစ်ချိန်ဆွေးနွေးတယ်အဆင်မပြေဘူးကြားတယ်ပြီးလို့ပြီးနောက်တစ်ချိန်ကျတော့အပြည့်ရတယ်ဆိုထွက်လာအပြည့်ရတယ်ဆိုထွက်လာတဲ့အချိန်မှာဟိုကောင်လေးလက်ထဲမှာလက်ဆုပ်ပြီးကမ်းပြီးငယ်မြေမျိုးပိုင်ဆိုင်ကြီးဖြစ်သွားတယ်ဖြစ်သွားပြီအဲ့တော့ဖြစ်သွားပြီးတော့ဘာဟောပြရလဲဆိုတော့တက်ဘက်ကဘာရလဲဘာမှမရဘာမှတက်ဘက်ကဘာမှမရဘူးလေတက်ကစကန်းနေမျိုးတွေအကုန်လုံးနောက်ဆုပ်ပြီးတယ်နောက်ဆုပ်ပြီးတယ်ကြီးမြောက်တယ်အဲ့တော့အဲ့ဒီရသွားတဲ့တရုတ်ရသွားတဲ့နေမြေတွေကတော့ချင်းရွှေဟောဆိုတာလည်းအရေးပါတဲ့ဒီကုံသွေးလမ်းကြောင်းမူဆယ်လည်းအရေးပါတဲ့ကုံသွေးလမ်းအဲ့ကြောင်းနှစ်ခုလုံးကစုံရတိန်နေတဲ့ကြောလုံးကြီးอ่ะအဲ့ဒီကြောလုံးကြီးကတရုတ်ရဲ့ဘာခေါ်လဲဆိုတော့ဟိုတထားလဲအမြန်ထားလဲပေါ့အမြန်တဲ့ကြောက်ယူကူမေးအမြန်ထားလဲစီမံကိန်းကြီးရဲ့မြန်မာပြည်ရဲ့ချင်းချင်းဝင်ရောက်တာအစိတ်ပိုင်းတွေဖြစ်တယ်အဲ့ဒီပြောချင်တယ်အဲ့ရတာဒီကုံမြန်မာပြည်ရဲ့ချင်းချင်းဝင်ရောက်တာအစိတ်ပိုင်းတွေဖြစ်တယ်ဝင်ရောက်ပြီးတော့ဝိုးဆိုတန်လီမကြီးကိုဝှက်ချက်တွေချက်တွေကိုလို့ဟိုတိန်ထားယူထားပြီးတော့အဲ့ဒီကြောလုံးကိုပြီးတော့ဒုံးဆိုပြီးတော့ရထားတယ်ရထားလဲမြန်ဆိုရထားစီမံကိန်းရှိတယ်လုံးယူပါရတယ်အဲ့ဒါကိုရပြီးတော့နောက်ဒီဘက်ကိုဆက်လာဘယ်ကိုဆက်ထွက်လဲဆိုတော့ခင်ဗျားတို့ကြောက်မဲလို့ကြောက်မဲဘိုးဘက်ကထွက်ကြောက်မဲ sorry နောင်ချူဘိုးဘက်ထွက်ပေါ့နောင်ချူဘိုးဘက်ထွက်နောင်ချူမိုးကိုလမ်းပေါ်ကဒီကြောက်မဲလေးကိုတန်ဖိုးတို့စခန်းနေတူထပ်ပြီးတော့အုံနေချင်းနဲ့ဝင်တိုက်ဖို့ကြိုးစားအဲ့လွန်ကြိုးဆိုပြီးမြန်မန္တလေးကိုဆက်စမရယာမန္တလေးကိုဆက်စင်ဆက်စင်လာကြည့်ရှိအဲ့အနေမှာတခါအဲ့လမ်းကြောက်တစ်ခုခဏရက်သွားတယ်အဲ့နာမှာ block ဖြစ်ပြတ်သွားတိုက်ပွဲတွေရက်သွားတယ်ရက်သွားပြီးတက်ကတားနိုင်တယ်ကျွန်တော်ရက်သွားတယ်အဲ့ဒါနေပြီးလဲပြီးတော့ဟုတ်ရခိုင်ပြည်နယ်တွေကအရေးပါတယ်ပလောက်ဝကိုသူဘိုးဘက်ကရအောင်ရတယ်ပြီးရင်ပလောက်ဝပြီးကြောက်တော်ကိုဆက်ယူရအောင်ယူမှာကြောက်တော်ပလောဝကြောက်တော်ဆိုတာကလရမီချောင်းစီမံကိန်းရဲ့အရေးပါတဲ့နေရာပြီးရင်တရုတ်ရဲ့စီမံကိန်းကြီးမဖြစ်မနေအိုင်နာတွေကအိုင်နာတကြောလုံးမှာတရုတ်ရဲ့စီမံကိန်းတွေအန်ရဲအတက်ငွေတည်းရှိတယ်အိုင်လန်ကြောက်ကိုရှင်းထားတယ်ဖြစ်ဆိုတော့ကျွန်တော်တို့ကအချက်လက်တွေအားလုံးကိုကောက်ချက်ချမယ်ဆိုရင်တစ်ခုခုကိုသွားတွေ့နေတယ်တစ်ခုခုကိုသွားတွေ့နေတယ်ဒါပေမဲ့ကျွန်တော်မပြောရပြောလို့လည်းမရကျွန်တော်တို့ပြောတာဘလောက်ပဲပြောလို့ပြောတာကကျွန်တော်တို့ဒီအဆက်တွေကအဆက်တွေကနှခမ်းတွေကကိုပွဲပြဲပြီးနောက်တာနှစ်ထင်းသာတက်ချိတ်ကုန်ပြီနော်ကြည့်သမီးလေကြောင်းတွေကကွက်ထွက်ပြီးတော့အကြောင်းတွေထားပြီးတော့ဟိုဂန္ဓာရလို့ဖြစ်ကုန်တယ်လေကြောင်းတွေကနော်ဟိုဂန္ဓာရလို့ဖြစ်ကုန်တယ်မဖြစ်ဘူးကျွန်တော်ဘယ်လောက်ပြီးရောကြောက်တော့တယ်နော်ကြောက်တော့ပြေးထားတယ်တော်တော်မလုပ်ရဘူးကျွန်တော်မလုပ်ရဘူးကျွန်တော်ဘာမှမပြောဘူးအဲ့တော့ထိုင်းကလည်းအဲ့ဒီတိုင်းဖြစ်လာတယ်ဆိုတော့ထိုင်းကလည်းအခုဒါမြောက်ဝီနားတော်ဝဲကနေဆက်လမ်းကြောကြီးတစ်ခုလုံးကိုလုံချုံရေးရှုတော်ရပြောလာပြီဆိုတော့ကြားဖြန့်ကိစ္စတွေပြောလာပြီ online game gaming တွေပြောလာပြီဆိုတော့ဒါလည်းတစ်ခုခုကိုအချက်ပြနေတယ်ယောဂလက္ခဏာတစ်ခုကိုပြတယ်ပြောချလိုက်ပြောချလိုက်ဟုတ်တယ်ကောင်းတယ်ချာချီတယ်ဆိုတော့ကျွန်တော်တို့တော့တခုခုတော့ဆုံးပြီးတိုင်ပြီးဖမ်းမိနေတယ်ထင်တယ်အချက်လက်ရကျွန်တော်တို့ဖမ်းမိနေတယ်ဒါပေမဲ့ပြောဖို့မတင်တော့ဘူးထင်တယ်ကျွန်တော်တော့အစိုးရပိုင်းကတော့ကျွန်တော်အဲ့ဒါတွေကိုတွေးမိတယ်အဲ့တော့ထိုင်းကလူတွေဒါတွေ့နေတာဒီယူသားမှုရှိပါတယ်ဘာယူရနေတာလဲဘာလို့လောက်တာလဲဆိုတော့မျိုးစုံတွေကကျွန်တော်တို့ပြည်သူမှာတိပိုင်နေမရှိတော့ဘူးကျွန်တော်ပြည်သူမှာတိပိုင်နေမရှိတော့
တိပိုင်ခွင့်တွေတော်တော်နည်းလာနည်းလာဆိုတော့တော်တော်အောင်ဟောစရာတော့โอเคပြီးတော့တော့ပဲเนาะနောက်ပဲကျွန်တော်ရှင်းလိုက်ပါတယ်အဲ့တော့သူပြောတဲ့အတိုင်းပေါ့เนาะတရုတ်ဒီကဆိုးရရေမြန်မာဆိုးရနဲ့လာပြီးနိုင်ငံတော်ပိုင်မှာနောက်ပိုင်းတစ်ပြန်ပါသွားတယ်ပေါ့เนาะအခုထိုင်းဆိုးရတွေကလည်းကစားစီလာတွေ့နေတဲ့ပုံမှာသူတို့ကလည်းဆိုးရိမ်ကြီးရှိနေတယ်။ဒါပေမဲ့အထက်ကဘာမှမပြောဘူးလည်းသိမ့်မသိအောင်ပေါ့နော်။အဲဒီတော့ထိုင်းနေစက်ပါမှာလည်းနောက်ပိုင်းမှာလှုပ်လှုပ်ခက်ခက်နေဖြစ်လာတယ်လို့တော့ထင်တာပဲပေါ့နော်။ခုနပြောသွားတဲ့ဒီကြောက်တော်ဘက်ဒီပေါ့နော်။ဒီရခိုင်ဘက်ပေါ့နော်။အဲဒီတော့ဘယ်လိုခင်းကြီးနေထပ်ပြအောင်လို့မသိဘူး။တေချာကတော့ဘာတော့ထပ်ပြအောင်လို့ထင်ပါတယ်နော်။အဲဒီတော့ဘီလူအနာဘီလူပြန်ပေးလိုက်လို့ဆိုရင်တော့ဒီကိစ္စလည်းပြန်ပြီးသွားမယ်ထင်ပါတယ်။ Okay, ကျေးဇူးတင်ပါတယ်။အဆုံးထိကြည့်တဲ့ဒီတိုင်းကိုကျေးဇူးတင်တယ်။နောက်ပြန်ကြမှာကျွန်တော်တွေ့ရအောင်နော်